တချို့ကြီးဖြစ်မှာအုံနောက်ပိုင်းနှုတ်ထွက်သွားရှာပြီးဆိုတဲ့သတင်းဆောင်ပါနဲ့အတူနောက်ဆုံးရပြည်ရင်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ယခုအခါမင်းအောင်လိုင်းကရန်ကုန်ရောက်ရှိလာရာမြို့တော်ကြီးလည်းမိထိန်ထိန်လင်းလာနေပြီး၎င်းခံထားတဲ့လူတွေကိုလျှက်စစ်တအားရနိုင်တဲ့အရေးမြင့်များဖြစ်သောတဘာဝဓာငွေနေအားလေးအားတို့မှရနိုင်သမျှထုတ်လုပ်ကြရန်ပြောနေပါတယ်သူပြောပုံဆိုပုံကအင်္ဂလန်ကျွန်းဘီယင်မာကြီးမှခန့်အပ်လိုက်တဲ့ရန်ကုန်စစ်ကမ်းတို့ပထမဆုံးရောက်လာတဲ့ဘီယင်ကန်နဲ့မခြားဖြစ်နေပါတယ်သူတို့ဘလုံးဘွယ်ကြီးပါဇက်ထဲတွေ့ရပြောရပြီးတော့ပေါက်ပန်းစေးပြောနေတဲ့အချိန်မှာရှမ်းမြောက်နဲ့ရခိုင်မှမူတူတက်တွေကအလံမြူထောင်ပြီးအစုလိုက်အပြုံလိုက်လက်နက်ချနေကြပြီဖြစ်ပါတယ်လောလောဆယ်မှာရခိုင်တက်တော်အေအေကပလဝကိုသိမ့်ပိုင်နိုင်လိုက်ပြီးဖြစ်ပါတယ်၎င်းပုံစံကသူတို့ဖြစ်လာနေသည်ကိုမှုစရာမလိုပဲနေပြီးတော့မှရှိတဲ့ဖန်ကားတဲ့ပုံနေမဲ့လူစားမျိုးမဟုတ်လို့စူးစမ်းပြလိုဟန်ရှိနေပါတယ်တစခန်းပေါင်း400ကျော်လက်လွတ်လိုက်ရပြီးဖြူဟောင်မှုများပါမကျန်ရဲစစ်သား400ကျော်လက်နက်ချရတဲ့အချိန်အခြေအနေဆိုးရွားနေတဲ့အချိန်မှာမင်းအောင်လိုင်းကအေးအေးလူလူဘောလုံးပွဲထိုင်ကြည့်နေတဲ့ PR stand ကခုတ်ရတလဲရှာရတခြားဖြစ်နေပြန်ပါတယ်ခက်စစ်အတွက်ပြင်ဆင်နေရသူများကတော့၎င်းနေပြီးတော့မှမရှိတဲ့အဖြစ်ကိုဝမ်းတာနေကြပြီတော့မယ်မင်းအောင်လိုင်းကအခုအခါစိတ်မထင်လျင်မထင်သလိုဖြုတ်ထုတ်ဖမ်းဆီးလုပ်နေတဲ့အဖြစ်ကြောင့်မိမိတို့အလဲဘယ်တော့ရောက်လာမလဲလို့ငုတ်တုတ်ထိုင်ဆောင်နေကြသူများပဲဖြစ်ပါတယ်ဒီအောင်မလောက်ကင်မှာတနက်တန်တစ်ချက်မကြားလို့လို့ပြောလာတဲ့ဖြင့်လက်နဲ့ချခဲ့ရသည်ကိုပင်တိတ်ခါဆဲလို့ရလို့ရညာတက်မှု6ယောက်ကို၎င်းရဲ့အမိန်မနာခံမဲ့လှုပ်တရောင်ဖက်စီခုံရုံတင်လိုက်ပြန်ပါတယ် MDA က၎င်းတို့တိမ့်ပိုက်လိုက်တော့ဟိုပန်နဲ့ပန်လုံမျိုးတွေကိုဝါရုံထန်ချက်ချင်းလွှဲပြောင်းပေးလိုက်တဲ့အဖြစ်ကပဲတစ်တုံညာနေခွန်စစ်စင်ရင်မှာ UWSA ကနှစ်ရှိုင်းစွာပါဝင်နေတာကိုပြဆိုလိုက်ခြင်းလည်းဖြစ်ပါတယ်၎င်းကိုစစ်ကောင်စီကလည်းတည်ဝင်အတိအမှတ်ပြုတ်ပေးလိုက်ရပြီဖြစ်ပါတယ်သူတို့ကခေါင်းဆောင်မျိုးရဲ့နှုတ်ထွက်စကားကိုမမမမတတွေမသိမ်းလိုက်နိုင်ကြတော့မှဖြစ်တဲ့အတွက်တော်လိုင်းရဲ့အတွက်အသက်ဆရာပဲဖြစ်ပါတယ်။လောက်ကန်အေးကစစ်ခေါင်းဆောင်များရဲ့ခေါင်းဆောင်မှုအပေါ်လက်အောက်ငယ်သားတွေကလုံးဝအယုံကြည်မဲ့သွားစေတာဖြစ်တဲ့အတွက်ဒူခေါင်းဆောင်ဆိုဝင်ကဘယ်သူ့ဘယ်ပုံလှုပ်ရှားမှုကိုစောင့်ကြည့်ရဖို့သာကြံတော့တယ်လို့ဝါရှင်တန်စစ်ကောလိပ်မှပါမောက်ခါစာကာရီအပူဇာကရေးသားထုတ်ပြန်ထားပါတယ်။မြဝရီနဲ့ရွှေကုတ်ကိုမှလောင်းကစားနဲ့အွန်လိုင်းလိမ်လည်တဲ့ခိုင်းတွေမှို့လို့ပေါက်နေတာကိုတသက်လုံးလေးလျူရှုထားတဲ့မင်းအွန်လိုင်းကတရုတ်ရဲ့ရာဇသံကြောင့်ထိုင်းစစ်ဦးစီးချုပ်နဲ့အွန်လိုင်းမှာတွေ့ဆုံပြောဆိုနေရပြီဖြစ်ပါတယ်။ယခုအခါလောက်ကင်မှာအခြေအနေမဟန်တော့လို့တရုတ်ခိုင်းတွေထိုင်းမြန်မာနယ်စပ်တရားဥပဒေဟူ၍လလမြမရှိတဲ့မြန်မာဘက်ခြမ်းကိုရွှေ့ပြောင်းလာနေကြတဲ့အပေါ်တရုတ်ကအထူးစိုးရိမ်မကင်းဖြစ်လာနေပြီးမင်းအောင်လိုင်းနဲ့စစ်ဗိုလ်ချုပ်များအပေါ်ဖိအားပေးနေခြင်းလည်းဖြစ်ပါတယ်။မင်းအောင်လိုင်းရဲ့အဖွဲ့ကအင်အားချိနေလာနေပြီဖြစ်ရာတရုတ်ကျိုးဆွဲရကနေရတဲ့ရုပ်သေးရုပ်များဘဝကိုပေါ်ပေါ်ထင်ထင်ရောက်ရှိသွားကြပြီဖြစ်ပါတယ်။ရှင်နေသူစိုးရိမ်စရာကောင်းလာရသည်က၎င်းတို့ကိုတရုတ်ကလက်လွတ်လွတ်စိတ်ရှိတော်မည်မဟုတ်ဆိုသည်ကိုပဲဖြစ်ပါရဲ့တိုင်းဒါညီနောင်မဟာမိတ်သုံးဘွဲ့နဲ့အကြမ်းဖက်စစ်ကောင်စီကြားတရုတ်ကအပြည့်ရဲ့အောင်အကျဉ်းအဓမ္မဝင်လုပ်ပေးလာခဲ့သည်ကပင်၎င်းတို့အလိုကြလိုက်လို့ဖို့အသင့်ဖြစ်လာနေတဲ့စစ်ဗိုလ်ချုပ်များကိုအာဏာတည်မြဲအောင်ပံ့ပိုးလာခြင်းပဲဖြစ်ပါရဲ့ဤဒီကိုကြည့်၍မြန်မာပြည်သူများနဲ့တော်လှန်ရေးအဖွဲ့များရဲ့ရည်မှန်းချက်ဖြစ်တဲ့စစ်အာဏာရှင်အမြင့်ပြည့်ချေမုန်းရေးနဲ့စစ်တပ်ကိုနိုင်ငံရေးနယ်ပယ်မှာအပြီးပိုင်ဖယ်ရှားနိုင်ရေးဆိုတဲ့ပန်းနိုင်ကိုချီတက်ရမှာတရုတ်ကအနောက်ရှက်တဖွဲ့ဖြစ်လာနေတာကိုတိတာထင်ရှားသွားစေခဲ့တယ်လို့အမေရိကန်ငြိမ်းချမ်းရေး Institute မှာမြန်မာပရိုဂရမ်တာဝန်ခံဂျေဆင်တာဝါက Fox Channel တို့ထောက်ပြပြောဆိုခဲ့ပါတယ်တိုင်းနာများအနေနဲ့မြင်းများပင်နဲ့မြင်းများဆိုးမိုးနေစေကမူစစ်အာဏာရှင်များအာဏာမြဲနေတဲ့ပြည်မြို့တို့များငြိမ်းချမ်းစွာနေလို့ရမည်မဟုတ်ဆရာနာရှင်များကလည်းရင်အား၎င်းတို့ဖနောင်တဲ့စူးဝင်နေသောစူးကြီးတစ်ဖွဲ့သဘောထားမည်ဖြစ်၍အခွင့်အာဏာတည်နေတိုက်ခိုက်လာကြတော့မည်သာဖြစ်ပါရဲ့တစ်ဖက်မှာလည်းမိမိတို့ဘာသာရည်တည်သွားမည်ဆိုကလည်းတရုတ်ရဲ့အနိုင်ကျင့်ချိန်ချမှုအကြေကင်မှုများနဲ့လူမျိုးရေးဝါမျိုးခံရမှုတို့ရှိနေပါရဲ့အမိမြန်မာပြည်ကြီးထဲမှာအေတူပူမြဖက်ဒရယ်ဒီမိုကရေစီစနစ်နဲ့ကိုယ့်ကျမကိုယ်ဖန်တီးနိုင်ခွင့်ရှိမှသာလေးစားခံရဖို့ရှိနေပါရဲ့ဆက်လက်ပြီးတော့ဝက်လက်မြွနယ်ရွာသားကြီးရွာမှာရှိတဲ့စစ်တပ်ထိုင်စခန်းကိုဝင်ရောက်တိုက်ခိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စကိုင်းတိုင်းဝက်လက်မြွနယ်ရွာသားကြီးကျေးရွာအတွင်းထိုင်ကြတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားများကိုဝင်ရောက်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားများထိခိုက်သေးဆုံးမှုရှိနိုင်ကြောင်းကြားညီနောင် Tiger Brother LPDF တပ်ဖွဲ့မှကိုရန်ကြီးကပြောပါရယ်။ဇန်နဝါရီလ15ရက်နေ့မိုးလွယ်3နာရီခန့်အချိန်စစ်အင်အား85ဦးနဲ့ဝက်လက်မြွနယ်ရွာသားကြီးကျေးရွာအတွင်းထိုင်ကြတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကိုဝင်ရောက်မိုင်းထောင်တိုက်ခိုက်ခဲ့ပြီးနောက်လက်နက်ကြီးလက်နက်ငယ်များနဲ့အပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ရာအကြမ်းဖက်စစ်ကောင်စီစစ်သားများထိခိုက်သေးဆုံးမှုရှိနိုင်တယ်လို့အထူးအကျတည်နိုင်ရန်စုံစမ်းနေဆဲဖြစ်ကြောင်းသိရှိရပါတယ်။ဖြစ်တာကတော့ညနေ3နာရီလောက်မှဖြစ်သွားတာပေါ့။ဖြစ်စဉ်ကမနက်ခင်းပိုင်းမှာကျွန်တော်တို့အဖွဲ့တွေကရွာထဲထိဝင်ပြီးမိုင်းထောင်လိုက်တာ။မိုင်းထောင်တာကိုသတင်းပေါက်သွားတော့သူတို့ကရွာအစွန်ကိုတက်လာတာ။တက်လာတာကိုမိုင်းဆွဲလိုက်တယ်။မိုင်းကမကွဲလိုက်ဘူး။မကွဲတော့သူတို့ကကျွန်တော်တို့ကို40မမနဲ့ကောင်တာတစ်လုံးပြန်ပစ်တယ်။အဲ့လိုပြတော့ကျွန်တော်တို့ဘက်ကလက်လုံ60မမနဲ့ပြန်ထူတာအလုံးရေ48လုံးထူလိုက်တယ်လက်နက်ငယ်နဲ့လည်းအချက်ရည်200လောက်နီးနီးပစ်ခဲ့တယ်
စစ်ခွေးဘက်ကတော့ထိခိုက်မှုရှိတယ်အတိအကျတော့မသိရသေးဘူးတရင်ကလည်းခြောက်လို့မရတော့ဘူးလို့ကြာညီနောင်တိုက်ကဘရသာ LPDF တပ်ဖွဲ့မှကိုရန်ကြီးကပြောပါတယ်အဆိုပါတိုက်ခိုက်မှုကိုကြာညီနောင်တိုက်ကဘရသာ LPDF တပ်ဖွဲ့ရွာသားကြီးတိုက်နယ်ပကဖားနဲ့ Local PDF အဖွဲ့များပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်ဆလဘီမရီယာမြို့နယ်မှာစစ်တပ်ကတိုက်ပွဲမဖြစ်ဘဲလက်နက်ကြီးနဲ့ပစ်ခတ်လို့အဖွဲ့အစည်းတို့ဦးသေးဆုံး၅ဦးထဏ်ရန်ရတဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မန္တလေးတိုင်းမရီယာမြို့နယ်မှာရှိတဲ့အုံကုန်ကြီးရွာကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အဖွဲ့အစည်းတို့ဦးသေးဆုံးပြီး၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖပြည်ကြားရေးတာဝန်ခံကပြောပါတယ်။ဇန်နဝါရီလ15ရက်နေ့ညနေ4နာရီခန့်ကမရီယာမြို့နယ်ကျငါတောင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်က၎င်းတို့ရဲ့အရှိတောင်ဘက်အရက်ကိုလက်နက်ကြီးနဲ့၅ချိန်အကြောင်းမဲ့ပစ်ခတ်ခဲ့ကြောင်းမရီယာပကဖအဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်အဆိုပါလက်နက်ကြီးကြီးများမှာအုံကုန်းရွာမှာရှိတဲ့နေအိမ်တစ်လုံးနဲ့အခြားနေရာတွေကိုကျရောက်ပြီးတော့အသက်66နှစ်အရွယ်အဖွားဦးတဦးသေဆုံးပြီးရွာသူရွာသား5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်း၎င်းကပြောပါရယ်အိမ်တလုံးပြစ်စီတာရှိတယ်အဖွားအိုကနေအိမ်ထဲမှာနေရင်မှန်တာကျန်တဲ့ပြည်သူတွေထိတာကတော့ကုန်းခုနေရင်နဲ့ထိတာလို့သိရတယ်လို့မတရားပကဖအဖွဲ့အကြောင်းဝန်ကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ၄ရက်နေ့ကလည်းစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့မတရားမြို့နယ်ဝင်းစုရွာနဲ့ရွာတစ်ကျွာပေါ်ကျရောက်ပြီးနေအိမ်တလုံးပြစ်စီကပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်မရီယာမြို့နယ်အတွင်းစစ်ကောင်စီတပ်နဲ့ဒေသရင်းတော်လှန်ရေးအင်အားစုများဇန်နဝါရီလ13ရက်နေ့အထိတိုက်ပွဲဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်ကမရီယာမြို့နယ်မှာပြီးခဲ့တဲ့နိုဝင်ဘာလလယ်ကပြည်သူ18ဦးဒီဇင်ဘာ30ကပြည်သူ9ဦးစုစုပေါင်း24ဦးကိုဖမ်းဆီးတပ်ပြတ်ထားပါတယ်ဆက်လက်ပြီးတော့ဘကိုးတိုင်းမှာပြည်သူစစ်ဖွဲ့စည်းဖို့တသားတစ်စုဆောင်နေမှုကိုအကြောင်းပြုပြီးစစ်တပ်နဲ့အုပ်ချုပ်ရေးမှူးများကငွေကျပ်30ချီတောင်းခံနေတဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘကိုးတိုင်းမှာပြည်သူ့စစ်ဖွဲ့စည်းဖို့နဲ့တသားတစ်စုဆောင်မှုမှာမပါဝင်လိုပါကငွေပေးရမယ်လို့ဆိုကစစ်တပ်နဲ့အုပ်ချုပ်ရေးမှူးများကငွေကျပ်30ချီတောင်းခံနေကြောင်းဒေသနေပြည်သူများကပြောပါတယ်ဘကိုးတိုင်းတိုင်းလုံးမှာပြည်သူ့စစ်များဖွဲ့စည်းဖို့မဲနိုင်ခိုင်းခြင်းတသားတစ်စုဆောင်မှုလူဦးရေစီးရင်များတောင်းခဲ့ခြင်းများစစ်တပ်ကတောက်လျှောက်ဆိုသလိုလှုံ့ဆော်နေကြောင်းထို့သို့လှုံ့ဆော်ရမှာငွေကြေးချမ်းသာသူတွေအနေနဲ့ပြည်သူ့စစ်မလုပ်လို့လျင်၎င်းတသားတစ်အဖြစ်စုဆောင်မခံလို့လျင်၎င်းငွေကြေးပေးလျင်ရသည်ဟုဆိုကစစ်တပ်နဲ့အုပ်ချုပ်ရေးမှူးများကငွေကြေးများတောင်းခံနေကြောင်းဒေသခံပြည်သူများကပြောဆိုကြပါတယ်။ကြောက်ကြီးမျိုးနယ်ဘက်မှာလည်းပြည်သူ့စစ်လှုပ်ဖို့စီရင်လိုက်ကောက်နေတယ်။ဖရိုကြောက်တကားမျိုးနယ်ဘက်မှာတော့ကြေရွာကို9ရောက်တက်ထဲဝင်ရမယ်။မဝင်ချင်ရင်တယောက်ကိုငွေကျပ်30နဲ့9ယောက်စာအတွက်300တောင်းတယ်လို့ဘကိုးတိုင်းတရင်ရင်မြစ်ကပြောဆိုပါရယ်ဘကိုးတိုင်းကြောက်တကားမြို့နယ်ကျူချောင်းကြီးပါအုပ်စုမှာစစ်တပ်ကတရွာလျင်3ဦးနှုန်းနဲ့စစ်တပ်အတွက်စီရင်ပေးခိုင်းနေကြောင်းဇန်နဝါရီလ14ရက်နေ့မှာရွာတိုင်းကိုမဲနိုင်ခိုင်းကြောင်းလူသုံးမပေးနိုင်တဲ့ကြီးရွာရဲ့အနေနဲ့ဂျန်အဖြစ်တပတ်လျင်တအိမ်တောင်5000ကျပ်ပေးလျင်ရသည်ဟုဆိုကငွေကျေးတောင်းခံနေကြောင်းသိရှိရပါရယ်စစ်တပ်နဲ့အုပ်ချုပ်ရေးမှုတွေကဂျန်ငွေဆောင်ရင်စစ်ထဲနဲ့ပြည်သူစစ်ထဲမလိုက်ပဲနေလို့ရတယ်ဂျန်ငွေကတပတ်တအိမ်တောင်ငွေကျပ်5000တောင်းတယ်အိမ်ချင်းရှိသလောက်ပေးဆောင်ခိုင်းတယ်စာဝန်ရေးအစ်စ်မပြေတဲ့ကြားတယ်အခုလိုစစ်တပ်ကရွာတွေကိုအကျဉ်းအာဓမဓမြတိုက်စက်ကြီးတောင်းလို့ပုံစံလုပ်နေတာလို့ဂျိုချောက်အုပ်စုမှဂျေရွာသားတဦးကပြောပါရယ်အလာတူဘကိုးတိုင်းပြည်မြို့နယ်ပေါင်းတလဲမျိုးဘက်တွင်လည်းပြည်သူစစ်နဲ့စစ်တပ်သားများစုဆောင်နေပြီးစစ်မှုမထမ်းလို့လည်းငွေကျပ်30ပေးခံရမယ်လို့တောင်းခံလာကြောင်းဒေသပြည်သူများကပြောဆိုပါရယ်ဒီမျိုးပေါင်းတလေဘက်ကရွာရင်မှာအင်နာစုစီးရင်တွင်နဲ့စစ်မှုမထမ်းမနေရတအိမ်တယောက်စစ်ခွေးတွေကလိုက်တောင်းနေတယ်စစ်မှုမထမ်းခြင်းရင်တအိမ်တောင်330ပေးရမယ်ဆိုပြီးတောင်းတယ်လို့ပေါင်းတလေမျိုးကန်တဦးကရှင်းပြပါတယ်ဘကိုးတိုင်းဂျိုင်ဦးမြို့နယ်တွင်မူတသားတစ်စုဆောင်ဖို့မဲနိုင်ခိုင်းပြီးမဲပေါက်သူများအနေနဲ့စစ်ထဲမဝင်လိုပါကလူစားချို့ဖို့ငွေကျပ်3000ပေးရမယ်လို့စစ်တပ်ကတောင်းခံကြောင်းသိရှိရပါတယ်တကယ်လို့မဲပေါက်လို့စစ်တပ်နဲ့မတက်ချင်လဲပတ်စံ3000ပေးရင်လူအစားချို့ပေးမယ်လို့စစ်တပ်ကပြောတယ်လို့ဒေသပြည်သူတဦးကရှင်းပြပါတယ်အလာတို့ဘကိုးတိုင်းပြည်ခရိုင်ပတ်တောင်မြို့နယ်အတွင်းညာစင်းချိုမီအုပ်စုကြီးရွာအတွင်းရွာ၁၁ရွာမှာအင်ဂျီတရားလီရင်လူဦးရေ25ဦးနှုန်းနဲ့စစ်တင်တန်းတရားဖို့လူခေါ်ယူနေပြီးလူစားထိုးလိုပါကငွေကျပ်6သိန်းခွဲမှာ9သိန်းအထိပေါက်ဈေးရှိနေကြောင်းသိရှိရပါတယ်။ညာစင်းကြီးရွာက25ရောင်မဲနိုင်ပြီးပတ်စံရှိသူတချို့ကလူတစ်ယောက်6သိန်းခွဲနဲ့အငားထည့်နေကြပါတယ်။အဲဒါကစစ်တပ်ကိုချစ်ပါတယ်ဆိုတဲ့တာယာကုန်းရွာကလူတွေကအငားလိုက်ကြတယ်အဲ့ဒီလိုမဟုတ်ရင်သူတို့နဲ့မပူးပေါင်းဘူးဆိုပြီးရွာတွေကိုမိရှို့မယ်ဆိုလို့စိုးရိမ်တော့ကရောက်နေကြတယ်လို့ပရောင်းတဲ့တာပြည်သူတို့ကရှင်းပြပါရယ်ချို့တူဘကိုးတိုင်းတိုင်ဦးမြို့နယ်ပနုကြီးရွာအပါဝင်ကြီးရွာများမှာလဲစစ်တပ်ကကြီးရွာလျင်လူဦးရေ45ဦးမှာ55ဦးအထိအင်ဂျီအရေးအတွက်ကိုလာရေးတောင်းခံလျက်ရှိရာလူအစားထိုးရန်အတွက်စစ်တပ်မှငွေကြေး8000တောင်းခံနေကြောင်းသိရှိရပါရယ်ဘကိုးတိုင်းတိုင်ဦးမြို့နယ်ပနုကြီးရွာမှာလူ45ယောက်တန်တရားရွာ55ယောက်တောင်းတယ်မလိုက်ချင်တဲ့သူတွေငွေကြေး8000တောင်းတယ်စီပင်ရွာကလည်းလူ30ခေါ်တယ်လို့ပနယ်ကြီးရွာဒေသပြည်သူတို့ကရှင်းပြပါရယ်
ဇန်နဝါရီလ15ရက်နေ့ပဲခူးတိုင်းကျောက်တကားမြို့နယ်ပဲနယ်ကုန်းမြို့အနောက်တမ်းမြကုန်းအုပ်စုတမ်းမြကုန်းရွာမှာလည်းအိမ်တော်စုတစ်ခုမှာအသက်16နှစ်မှ56နှစ်အတွင်းအမျိုးသားတဦးပြည်စွာတိတည်တန်းတက်ဖို့ဖိအားပေးလာကြောင်းအမိန်ဖီဆန်မာကပဲနယ်ကုန်းမြို့အရှိကျောက်ဆွေရွာကဲ့သို့တရွာလုံးမီရှုခံရမယ်လို့ချိန်ချောက်ကြောင်းရန်ကုန်မန္တလေးလမ်းကိုလုံခြုံရေးချထားရတဲ့အတွက်တရွာလရင်ငွေကျပ်၄သိန်းပေးဖို့တောင်းခံလာကြောင်းသိရှိရပါတယ်။အကြက်ဖက်မင်းအောင်လိုက်ကပြည်သူ့စစ်လုံခြုံရေးအဖွဲ့နဲ့လုံခြုံရေးကိုယ်ရများဖွဲ့စည်းမယ်လို့စစ်ကောင်စီအစည်းအဝေးများမှာပြောဆိုပြီးရင်းကဲ့သို့နိုင်ငံတော်ဝန်ပြည်သူ့စစ်ဖွဲ့စည်းဖို့စစ်တပ်ကဖိအားပေးချိန်ချောက်လှုံ့ဆော်လာကြောင်းသိရှိရပါတယ်။